ွင်ကူပြောင်းမှုဆိုင်ရာတရားမျှတမှုဆိုတာပါလဲမြန်မာနိုင်ငံအတွက်ဘလောက်အရေးကြီးလဲဆိုတာအခုကလစ်မှာတင်ပြသွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာအရှိကြဆုံးပြည်တွင်းစစ်နယ်အပြိုင်ခက်ဆက်ဆက်မှာစိုးရွားတဲ့ရာဇဝတ်မှုတွေနဲ့လူအခွင့်အရေးချိုးဖောက်ခံရမှုတွေဟာဆက်လက်ဖြစ်ပွားနေပါတယ်2021ခုနှစ်ဖေဖော်ဝါရီတရက်ဆက်ရနာသိမ်းပြီးနောက်ပိုင်းမှာတော့အသွင်ကူးပြောင်းမှုဆိုင်ရာတရားမျှတမှုကိုပေါ်ဆောင်မှုအတွက်ပူလို့မိမ့်မိန်ခဲ့ပါတယ်မြန်မာစစ်တပ်အပါအဝင်တခြားလက်နက်ကိုင်တပ်ဖွဲ့ဝင်တွေကလည်းကလေးတငယ်တွေအပါအဝင်အရက်သားတွေကိုအတင်းအဓမ္မစစ်သားစုဆောင်တာပြန်ပြီးဆွဲတာဖမ်းဆီးခေါ်ဆောင်တာနဲ့နေအိမ်မီးရှို့တာစားနပ်ရိက္ခာတွေကိုဖျက်ဆီးတာအမျိုးသမီးတွေကိုအကြမ်းဖက်တာစတဲ့လုပ်ရက်တွေကိုကျူးလွန်နေဆဲဖြစ်ပါတယ်နေလာသူတွေအတွက်တရားမျှတမှုကိုပေါ်ဆောင်ဖို့နဲ့ပြိပခါတွေချုပ်ငိမ့်ဖို့အတွက်အဓိကအကန့်အသတ်တွေကတော့ရိုးရာဓလေ့ထုံတဲ့အရာဖြစ်စေအာဏာရှိသူလက်နက်ရှိသူကိုမလွန်ဆန်ဝင့်တဲ့နိုင်ငံရေးအရာဖြစ်စေဥပဒေကြောင့်ရဖြစ်စေကျူးလွန်သူတွေအတွက်ပြစ်ဒဏ်ကင်းလွတ်ခွင့်ရရှိနေသေးတာပဲဖြစ်ပါတယ်အသွင်ကူးပြောင်းမှုဆိုင်ရာတရားမျှတမှုဆိုတာပြစ်ဒဏ်ကင်းလွတ်ခွင့်ရနေတဲ့ဒလိထုံတမ်းတွေကိုအဆုံးသတ်ဖို့ဒီမိုကရေစီဒလိထုံတမ်းတွေအရာတရားဥပဒေစိုးမိုးရေးကိုတည်ထောင်ဖို့ကျူးလွန်ထားတဲ့အလျောက်တာဝန်ခံတာဝန်ယူမှုရှိစေဖို့နဲ့အနာဂတ်ကာလမှာဖြစ်လာနိုင်တဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတားဆီးဖို့ပဲဖြစ်ပါတယ်အမှန်တော့ပြိပခါတွေအဆုံးသတ်တဲ့အချိန်အာဏာရှင်စနစ်ချုပ်ငိမ့်ပြီးဒီမိုကရေစီအသွင်ကူးပြောင်းရေးကာလရောက်မှသာဖြည့်ရှင်းရမှာမဟုတ်ပါဘူးအခုလိုကြာကာလတော်လှန်ရေးဖြစ်တဲ့ပြိပခါတွေဖြစ်ပွားနေတဲ့အချိန်မှာတော့လှုံ့ဆော်မှုအရေးကြီးပါတယ်အထူးသဖြင့်လူခွင့်ရေးချိုးဖောက်မှုတွေအတွက်တာဝန်ယူတာဝန်ခံမှုကိုတောင်းဆိုဖို့ဆိုရင်အခုလက်ရှိနိုင်ငံတော်အာဏာကိုရယူထားတဲ့သူစစ်ကောင်စီကအထူးသဖြင့်အဓိကတာဝန်ရှိပါတယ်အသွင်ကူးပြောင်းမှုဆိုင်ရာတရားမျှတမှုကိုပေါ်ဆောင်ဖို့အတွက်ရေတုနဲ့ကြားကာလမှာတော့ချိုးဖောက်မှုဆိုင်ရာတပ်တွေထောက်ထားတွေကိုမှတ်တမ်းပြုစုတာတွေလုပ်တည်ပါတယ်စွမ်းဆောင်ရည်မြင့်တင်ရေးအစီအစဉ်တွေအမှုပညာကိုအခြေခံပြီးပေါ်ဆောင်တာတွေလူမှုအခြေပြုနှစ်သိမ့်ဆွေးနွေးတာတွေနဲ့လူမှုအသိဉာဏ်များလာစေဖို့စကားဝိုင်းများပြုလုပ်တာတွေလည်းလုပ်ပေးလို့ရပါတယ်ရေရှည်မှလှုပ်ဆောင်တဲ့လုပ်ငန်းစဉ်တွေကတော့ဥပဒေစိုးမိုးမှုအတွက်တရားရေးစနစ်ပြုပြင်ပြောင်းလဲဖို့ပါပဲအဲ့လိုမျိုးပြုပြင်ဖို့ဆိုရင်အမှန်တရားရှာဖွေရေးလုပ်ငန်းစဉ်တွေကိုဦးစားပေးပေါ်ဆောင်ပြီးမျက်နှာသူတွေကိုအသိမှတ်ပြုလက်ခံပေးဖို့လိုအပ်ပါတယ်နောက်ထပ်အရေးကြီးတဲ့အစီအစဉ်ကတော့အဲ့ဒီနေနာသူတွေအတွက်ပြန်လည်ကုစားရေးလုပ်ငန်းစဉ်တွေကိုလှုပ်ဆောင်ရမှာဖြစ်ပါတယ်။အဲ့ဒီလုပ်ငန်းစဉ်တွေကိုပေါ်ဆောင်တဲ့အခါမှာကြားမတရားမျှတမှုနဲ့ပတ်သက်ပြီးတော့လိမ်ပိုင်းဆိုင်ရာနဲ့ကြားမခွဲခြားတဲ့ကျူးလွန်မှုတွေကိုအရေးယူတာတွေပါလှုပ်ဆောင်ဖို့လိုအပ်ပါတယ်။တစ်ဖက်မှာလည်းတရားရေးစနစ်ပြုပြင်ပြောင်းလဲဖို့နဲ့အတူဥပဒေတွေကိုလည်းပြောင်းလဲပြင်ဆင်ဖို့လိုအပ်ပါတယ်။အသွင်ကူးပြောင်းမှုဆိုင်ရာတရားမျှတမှုကိုပေါ်ဆောင်ခြင်းဖြင့်မြန်မာနိုင်ငံရဲ့ပြည်ပခအသွင်ပြောင်းပြင်နိုင်ရေးနဲ့ငြိမ်းချမ်းစွာအပြေရှားရေးရင်ကြားစေဖို့အတွက်အထောက်ပံ့ဖြစ်နိုင်ပါတယ်